Leza bado, toya ulaja do meva bietu miane, runja bietu apando kumya. Tonoro, dine hasulo jen, nataw nasenga, nataw naseja koni, agavla nase ngaya pipare. Tonoro go lonyorong tapye kere, kune bi, atiame, netane le pipare. Tonoro dine masulo jen, tonoro. Ye tamanjang go lela jaya, tonoro go tango ya, leseni kone ma. Raka soya auzurwega, tonoro renja teine shi birama. Yes, name yamja. Leli tebye ke bare, eri na ma tonoro lule yage re. Tango yana lese shi, January la leya nega nisa birama tonoro. Lulleto Myanmarနိုင်ငံဆိုပြီးတော့မှဖြစ်ပေါ်လာခဲ့တယ်ပေါ့အဲ့ဒီတော့မှကျွန်တော်တို့ရိုဟင်ဂျာတွေကပြန်ပဲဟိုကနိုင်ငံအစိုးရနိုင်ငံတာဝန်နိုင်ငံတော်အတွက်ရှင်းမြန်းလို့တဲ့ရရကန်တာကနေတာဝန်တန်းဆောင်ခဲ့တာဖြစ်ပါတယ်အဲ့ဒီနောက်မှာ1962ခုနှစ်မှာဗိုလ်ချုပ်ကြီးနန်းဝင်းအာဏာသိမ်းပြီးတဲ့နောက်ပိုင်းကျွန်တော်တို့ရိုဟင်ဂျာလူမျိုးတွေကို target ထားပြီးတော့မှကျွန်တော်တို့ရဲ့လွင်ကြဘာသာတိုင်းသားအသက်လွင်ကနေလွင်တော့ခဲ့တဲ့အဲ့ဒီဘာသာစကားကိုလည်းရောက်သိခဲ့တဲ့ကျွန်တော်တို့လွင်ကြတွေရဲ့တီးတန့်နယ်မြေခရိုင်ဖြစ်တဲ့မေယုံနယ်ကြခရိုင်ကိုလည်းပဲ1965ခုနှစ်နောက်ပိုင်းပြတ်သိမ်းပြီးတော့မှလွင်ကြတွေရဲ့နိုင်ဟိုရင်စားတဲ့အကောင်လုံးကိုပြတ်စအောင်ကြံစည်ပြီးတော့မှလှုပ်ဆောင်လာခဲ့တဲ့အစိုးရတရလည်းဖြစ်ပါတယ်အဲ့ဒီနောက်ပိုင်း1998နောက်ပိုင်း1998မှာဂါမင်းစစ်စင်ရဲ့ဆိုပြီးတော့မှကျွန်တော်တို့ရိုဟင်ဂျာတွေကိုပန်းစီညမ်းမနှိပ်စက်တပ်ပြပြီးတော့မှတပည့်ဘင်္ဂလားဒေ့ရှ်နိုင်ငံကိုတွားပြအောင်လှုပ်ဆောင်ခဲ့တယ်အဲ့ဒီနောက်မှာမာဆာလာကတပါတီစနစ်အောက်ချုပ်ပြီးတော့မှ1980မြန်မာနိုင်ငံသားဥပဒေတရက်ပြရဲမိရမကျွန်တော်တို့ကိုမြန်မာနိုင်ငံရဲ့ဒါနေတိုင်းသားစိန်ကနေဘေးဘေးတာပြီးတော့မှနိုင်ငံမဲ့ဘဝဆိုရောက်ရှိအောင်လှုပ်ဆောင်ခဲ့တယ်ဒါက1980နိုင်ငံသားဥပဒေဟာဆိုလို့ရှိရင်ကပ္ပရင်ချဲတဲ့ဘလူလူအဖွဲ့အစည်းမှလက်မကန်နိုင်တဲ့ဥပဒေတရက်ဖြစ်တယ်အဲ့ဒီဥပဒေကိုဘယ်သူမှလက်မကန်တဲ့ဥပဒေကိုမြန်မာအချက်မဲ့တမတော်တွေကဥဆောင်ပြီးတော့မှရွင်ကြတွေရဲ့နေထိုင်ခွင့်နိုင်ငံသားဖြစ်ခွင့်တခြားလူလို့စာသွားလာခွင့်မင်းအားတင်ရောခွင့်စားတဲ့အခွင့်တွေကိုပိတ်ပင်ပြီးတော့မှကျွန်တော်တို့ကိုရေရှည်ဆုံးဘဝဆိုရောက်ရှိစေခဲ့တဲ့သူတွေကဆိုလို့ရှိရင်မြန်မာတမတော်ပဲဖြစ်တယ်အဲ့ဒီနောက်ပိုင်း1990ခုနှစ်မှာပြည်သားရစီမံကိန်းဆိုပြီးတော့မှကျွန်တော်တို့ကိုနောက်တက်စစ်စင်ရဲ့လုပ်ပြီးတော့မှတပတ်ဘင်္ဂလားဒေ့ရှ်နိုင်ငံကိုတွဲပြအောင်ကြံစည်ခဲ့တယ်အဲ့ဒီမှာလည်းပဲကျွန်တော်တို့ရဲ့ရခိုင်မြန်မာမှာရှိတဲ့ရခိုင်အစိုးရတွေအပါအဝင်မြန်မာအစိုးရကပူးပေါင်းပြီးတော့မှကျွန်တော်တို့ကိုကြံစည်ခဲ့တယ်ဒုက္ခတိဘဝရောက်ပြန်လေပြီးတော့မှနှိမ့်ဆက်တက်ပြက်ခဲ့တယ်အဲ့ဒီနောက်ပိုင်းကျွန်တော်တို့2010ဆိုလို့ရှိရင်ဘာမှမဟုတ်တဲ့လောက်ချံပြန်တီးပြီးတော့မှကျွန်တော်တို့ပဋိပက္ခဖြစ်အောင်အဆွေရောက်ရကံအောက်စုတွေကအချမ်းပဲရကံအောက်စုတွေကကျွန်တော်တို့ကိုမတရားရင်ပဲနှိမ့်ဆက်တက်ပြက်ရာနင်းနဲ့ကောက်တိုက်အကောင်လုံးလိုမျိုးတော့တက်ပြက်စနစ်တကျနဲ့စီစဉ်ဆောင်ရွက်လာခဲ့တယ်အဲ့ဒီနောက်မှာတောင်းခွင့်နဲ့2016ခုနှစ်မှာဆိုလို့ရှိရင်မြန်မာစစ်တပ်အပါအဝင်အစွန်းရောက်ရကံအောက်စုတွေကကျွန်တော်တို့ကိုပြည့်စင်အောင်လုပ်ပြီးကျွန်တော်တို့ရဲ့ဌာနေဒေသကနေဘင်္ဂလားဒေ့ရှ်နိုင်ငံကိုအသက်လူတွဲပြအောင်မောင်းထုတ်ခဲ့တယ်ဒါကကျွန်တော်တို့ရဲ့တမန်အစစ်ဖြစ်တယ်ကျွန်တော်တို့ရဲ့ဌာနေတိုင်းသားဘဝကနေဒီဖူစီလိုက်ဒုက္ခတိဘဝရောက်တဲ့အထိအစစ်စင်တကြလှုပ်ဆောင်ပြီးတော့မှ
ကျွန်တော်တို့ကိုဖြိုးစုဖြိုးထောင်လာခဲ့တဲ့လှုပ်ဆောင်ခဲ့တဲ့ချမ်းရွေခဲ့တဲ့မြမသမတော်ပါဝင်ရကိုင်အစွမ်းရောက်အုပ်စုတွေကကျွန်တော်တို့ကိုတင်းနဲ့တင်းရရှင်တင်းငင်းပယ်လေးရရှိတယ်အဲ့ဒါကိုကျွန်တော်တို့မှာကိုတာနေတိုင်းသားဖြစ်ကြောင်းကိုဟာရကိုင်ရဲ့ဌာနေလိုမျိုးတစ်မျိုးဖြစ်ကြောင်းတတ်တယ်ပြရမယ်ကျွန်တော်တို့ရဲ့အကွင်းကိုကျွန်တော်တို့ရအောင်ပန်တေးယူရမယ်ကိုကိုင်းစမကိုပန်တေးရမယ်ဒါဟာကျွန်တော်တို့ရဲ့တာဝန်တရားဖြစ်တယ်အဲ့ဒါကိုကျွန်တော်တို့မလုပ်ဘဲနဲ့ကျွန်တော်တို့အုပ်စုဖွဲ့ပြီးတော့မှပါတီနိုင်ငံရေးအုပ်စုနိုင်ငံရေးလုံးမဲ့ဆိုလို့ရှိရင်ရင်ကြတွေရဲ့ကိုင်းစမဟာရေပေါ်မျောပုံစွမ်းနိုင်တယ်ပေါ့ဒါကြောင့်ကျွန်တော်တို့အမျိုးသားနိုင်ငံရေးကိုဦးတည်ပြီးတော့မှကိုအချင်းချင်းလူမျိုးအချင်းချင်းရိုင်းမင်းကိုရတဲ့စိတ်တဘောထားနဲ့ကျွန်တော်တို့ရဲ့ဓာတ်တွေကိုအမြန်ဆုံးပြန်လာအောင်ကျွန်တော်တို့မှာအစင်စင်ပလန်ဆွဲပြီးတော့မှရတဲ့နေ့အတိုင်းကိုတာနေတဲ့တာကိုအမြန်ဆုံးပြန်ရအောင်လားဒီမှာကြွားရောက်လာကြတဲ့လူကြီးလူငယ်တောင်းတမြေပါအကောင်လုံးမှပိုးပေါင်းမိရမှာအမြန်ဆုံးသွားကြရအောင်ဆိုပြီးကျွန်တော်တို့ရဲ့ဗမာစကားနေကုန်းချောက်ရပါတယ် Hasguri hatayin arar beshi zulum rahata ze zulum zindagi hono ko marono ara kena gori realize gori nizero nize ara honko ara ki gorir ara ti ki kora poribo ara jo party nangere abuasi nangere kora dasi ai ara hot bujunde atolai music di lunga gol zunara sha komor ara rohingya generation onora bujibala ista kora agor bubura bure kol party nangere gori ara soira samaj hosna mari jato zulma thara bujje azia ei na tinganda yu gori soyi kan future ara kibabe banabari hote yan ehono jatara generation aso future longra kol zona aso student kol aso onora mind madra ki soira samaje lemme maze bolla ator hotar gorir